Joy to the world, the Lord is come. Let earth receive her King. အပျော်ဆုံးငှက်ကဘသူလဲဆိုတော့တခါကကြီးကန်းတစ်ကောင်ရှိတယ်ကြီးကန်းဟာသူ့ကိုယ်သူလောကမှာငါဟာအပျော်ဆုံးငှက်တစ်ကောင်ပဲလို့တွေးပြီးဘဝကိုตาယာနေခဲ့တယ်ဘာကြောင့်လဲဆိုတော့သူကလွတ်လပ်စွာနေထိုင်ရလို့ပါတဲ့ဒါပေမဲ့တနေ့မှတော့ဗျိုင်းတစ်ကောင်နဲ့တွေ့ခဲ့တယ်ဒီမှာပဲသူကအတွေးပြောင်းသွားခဲ့တယ်။โอ้သူ့တကူလုံးကဖြူဖွေးနေတာပဲငါကတော့မဲနတ်နေတယ်။ သူဟာလောကမှာအပျော်ဆုံး ငါချစ်မဲ ကိုပြိုင်းရခမရအယောင်ကဖြူဖွေးနေတာပဲလှလိုက်တာဤကန်ကြခမရဟာလောကမှာအပျော်ဆုံးငန့်ဖြစ်မယ်ဟုတ်တယ်မလား အေးကွာငါလည်းအစကတကူလုံးဖြူဖွေးနေတဲ့ငါကိုငါပဲအလအစုံလို့ထင်ပြီးပျော်နေခဲ့တာဒါပေမဲ့ချစ်တူလေးကိုတွေးတဲ့အချိန်မှာသူကပိုလာတာကိုငါသိခဲ့တယ်ငါကသာအယောင်တစ်မျိုးတည်းရှိတာသူ့မှာကအယောင်နှမျိုးရှိတယ်သိလာတယ်ကွာသူနဲ့တွေ့ပြီးတဲ့ကငါဟာအရင်လိုမပျော်တော့ပါဘူးကွာ ဒီလိုနဲ့ကြည်ကန်လဲချစ်တူရေးစီရောက်အောင်တွားပြီးမေးကြည့်ပြန်တယ် ဟဲ့တငယ်ချင်းမင်းကအယောင်နှမျိုးနဲ့တိတ်လာတယ်ကွာဒီတော့မင်းကကဘာပေါ်မှာအပျော်ဆုံးငတ်ပေါ့ဟုတ်တယ်မဟုတ်လား မဟုတ်သေးဘူးဗျကျွန်တော်မှအယောင်နှမျိုးပဲရှိတာတောင်းမှဆိုရင်အယောင်တွေအများကြီးနေဗျခင်ဗျသူ့ကိုသွားမေးကြည့်ပါလားသူကပိုလှတယ် To the world, the Lord is come. ကျွန်တော်ကတော့သူ့ကိုအားကြတယ်သူကဒါအလှဆုံးငှက်တစ်ကောင်ဆိုတော့ခင်ဗျထင်တယ်လို့လောကမှာအပျော်ဆုံးငှက်ကတော့ဒေါင်းပဲဖြစ်လိမ့်မယ်ဗျ ချစ်တူရွေရဲ့အပြေစကားကြောင့်ဒေါင်းကိုလိုက်ရှားပြန်တယ်ဒီလိုနဲ့တရိတ်ဆိုင်ယုံတစ်ခုမှာလူတွေဝိုင်းကြည့်နေတဲ့ဒေါင်းကိုတွေ့လိုက်ရတာပေါ့ အားပါလှလိုက်တာလူတွေကတော့သူ့ကိုလှလွန်လို့ဝိုင်းကြည့်နေရတယ်ညာနဲ့တော့တခြားစီပဲလူတွေကငါ့ကိုမြင်ရင်အတင်းမုန်းလွတ်တော့တာပဲတခါတလေမြခဲနဲ့ထူလို့မနဲ့ရှောင်ရတယ် Sing, and heaven and nature sing, and heaven and heaven. သူကတော့ကန်ကောင်းလိုက်တာသူကတော့တေချာပေါက်အပျော်ဆုံးငှက်ဖြစ်မှာပဲ အဲ့ဒီနောက်မှာတော့ကြီးကန်းလဲတရိတ်ဆိုင်ရုံပိတ်တဲ့အချိန်ကြီးစောင့်နေပြီလူရှင်းတော့မှဒေါင်းစီကိုတွားပြီးမေးလိုက်ကြပေါ့ မတောင်းရေ အော်ကိုကြီးကန်းပါလား ဟုတ်တယ်ကျုပ်ရောက်နေတာကြာပြီဗျ ဘာကိစ္စရှိလို့လဲ ခမားကိုမေးစရာရှိလို့ပါ ပြောပါ ဒီလိုဗျကျုပ်ကလောကမှာဘယ်ငှက်ကအပျော်ဆုံးငှက်လဲဆိုတာ သိကျင်တဲ့အတွက်ရှာနေသူတယောက်ပါ ဒါကြောင့် ငှက်တွေအားလုံးလဲမှာ မတောင်းကအလားဆုံးလေဟုတ်တယ်မလားအလားဆုံးဖြစ်တယ်မတောင်းကလောကမှာအပျော်ဆုံးငှက်ပဲဖြစ်လိမ့်မယ်ဟုတ်တယ်မလားဖြည်းဖြည်းပါအောင် ကျမကိုအလှဆုံးလို့ရှင်ပြောခဲ့တယ်နော်ဟုတ်ပါတယ်အဲ့ဒီအလှတရားကကျမဘဝတစ်ခုလုံးကိုလှောင်အိမ်ထဲမှာအဆုံးသတ်စေခဲ့တာကိုရှင်တွေးမိရလား Heaven and nature sing. ဒီနေရာမှာရှင်ရှာကြည့်ပါဦးရှင်တို့လိုကြီးကန်းတွေကိုချုံနှောင်ထားတယ်ဆိုတာမရှိပါဘူးကျမအမြဲတမ်းတွေးမိတာကလွတ်လွတ်လပ်လပ်ပြန်တန်းနေတဲ့ကြီးကန်းတွေကိုမြင်ရင်သူတို့ဟာလောကမှာအပျော်ဆုံးငှက်တွေပဲဖြစ်တယ်လို့တွေးနေမိတာပါရှင် Let every heart prepare him room, and heaven and nature sing, and heaven and nature sing, and heaven and nature sing.